ဒီ vlog လေးကတော့ Blackpink ပွဲ New York မှာလောတုံးကတွားခဲ့တဲ့ vlog လေးဖြစ်ပါတယ်။ Okay. Music get papa. Stick it to the chorus. မင်္ဂလာပါထား vlog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Blackpink ပွဲသွားမယ် vlog လေးဖြစ်ပါတယ် Blackpink ကကြတော့သူတို့ကျင်းပတဲ့နေရာထားအိမ်တွေကမဝေးဘူးပေါ့နော်၄မှတ်တိုင်လောက်ပဲဝေးရဆိုတော့ထားတို့အစောကြီးတဲ့ရောက်နေပါတယ်အစောကြီးရောက်နေရတော့မှလူကတန်းစီနေရတယ်ပေါ့နော်လို့ရတဲ့ချိန်လေးကြောင့်လူတွေကအများကြီးပဲပေါ့နော်နောက်ပြီးတော့ထားတို့မုတ်ဝင်ဝဲကြပါတယ်သူကတော့ပြောရပေါ့နော်မြန်မာကိုသိတယ်ပိုင်းအားလေးပြောနေပါတယ်အဲ့ရ hot dog နဲ့ coca cola ကရန်တောက်လို့ကောင်းနေဆိုဝယ်လိုက်ပါတယ်ထားတို့ရောက်တာနည်းနည်းတော့စောရတယ်လို့ပဲပြောရမယ်ဒါပေမဲ့ထားအတွက်ကတော့အချင်းအောင်ကွက်တီပဲပေါ့နော်အဲ့နာမှာတပုံနေပါတွေရိုက်ဆိုတော့တော်တော်လေးတော့အဆင်ပြေပါတယ်ပြီးတော့ထားဝယ်တဲ့တစ်ကက်ကလည်းတော်တော်လေးကိုအနောက်ရောက်သွားတယ်ပေါ့နော်ဒီလောက်ဒီနောက်ရောက်မယ်လို့တော့မထင်ထားဘူးထိုင်ကုန်မှာလည်းအေးထားလို့ရတဲ့နေရာလေးရှိရဆိုတော့တော်တော်လေးတော့အဆင်ပြေပါတယ်ကဲခုကတော့8နာရီထိုးရပြီဆိုတော့နေရတယ်ကြည်ပါအောင်နေရတယ်ဝင်တော့မယ်လူတွေကလုံးဝအပြည့်ဖြစ်နေပါပြီလုံးဝအပြည့်မှအပြည့်ပါပဲHere in New York, what's up, everyone? Wow. All right, I'll start by introducing myself. Hi, New York, everyone say. What's up, New York? It's Jenny. Hi, everyone. I'm Lisa.ကဲတော့လေထားဗီဒီယိုတွေအကုန်လုံးထား clip တွေအများကြီးထည့်ပေးခြင်းနဲ့ပေါ့နော်နောက်ပြီးတော့သူတို့ဆိုသမျှအကုန်လုံးထားထည့်ခြင်းနဲ့ဒါပေမဲ့လေတခုရှိတာအဲ့ထားအရှိတုန်းက editing လုပ်ထားတာလေအဲ့လိုအကုန်တချင်းတွေအကုန်သူတို့ဆိုသမျှချင်းထားထည့်ပေးတာဒါပေမဲ့အဲ့လို copyright မိမိဝါတော့လေဒါက၄ချိန်မြောက်ရှိပြီပေါ့နော် copyright မိနေလို့ထား voice over နဲ့ပဲထားအများကြီးကိုတုံးထားမယ်ပေါ့နော်အဲ့ဒါလေးတော့ခွင့်လို့ပေးဖို့ပြောချင်ပါတယ်ထားထည့်ပေးခြင်းပဲမထည့်လို့မရတဲ့အခြေအနေလေးမှုလို့ပေါ့နော်လီစာကိုပြင်မှာပထမဦးဆုံးနီးကပ်မြင်ဘူးခြင်းပေါ့နော်အရန်ချောပါတယ်တို့လုံးဝချစ်စရာလေး energy အပြည့်နဲ့ကနေရလဲတော်တော်လေးမိုက်တယ်ပေါ့နော်
ရဲ့ keyboard ထဲမှာအကြိုက်ဆုံး group ပြောပါဆိုရင်ထား Blackpink အကြိုက်ဆုံးပေါ့နော်တခြားအဖွဲ့တွေကိုထားအလောက်ထိမကြိုက်ဘူး Blackpink ကတော့ထားရင်စိုက်တဲ့ထဲမှာပါတယ်နောက်ပြီးတော့ဒီ ticket ကိုဝယ်တော့ဆိုရင်လေထားကဒီအလုံးမှာဆိုတော့အိမ်သားထဲမှာသွားပြီးတော့ခိုးပြီးတော့ ticket သွားဝယ်ရတယ်ပေါ့နော်အဲ့တော့ကလည်းတတိယရှိနေတော့အိမ်သားကိုလည်းခဏခဏသွားလို့မရဘူးပေါ့နော်သူကပြီးတော့ waiting list ထဲကနေစောင့်ပြီးတော့ဝယ်ရတာဆိုတော့လေလူရှေ့မှာ100လောက်ရှိတယ်အဲ့ဒါကိုလည်းကြည့်ရသေးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့နည်းနည်းလေးခက်ခဲနဲ့ရလာတဲ့ ticket လေးပေါ့နော်အဲ့လိုဆိုပေမဲ့လည်းတော်တော်လေးအနီးကပ်လေးမြင်ရတော့အရန်ကိုပျော်တယ်တော်တော်လေးအောင်ရတယ်ပေါ့နော်သူတို့ပထမအဆုံးမြင်ရ၄ယောက်စလုံးအတူတူဆိုတော့လေအရန်သဘောကျပါတယ်ဒီပွဲရာဒီသူတို့က၄ယောက်ဖွဲ့တူတူဆိုတဲ့တခြင်းတွေလည်းတူတူဆိုတယ်ပေါ့နော်နောက်ပြီးကြတော့သူတို့ဆိုလို့ထွက်ထားတဲ့တခြင်းတွေလည်းဂျားထဲမှာ၄ပိုးလောက်ဆိုလဲဆိုဝိုင်း၄ယောက်ပြန်ဆိုတယ်ပြီးဝိုင်းဆိုလို့တယောက်ပြန်ဆိုတယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ပွဲကိုလုံးဝမနာမနေရအားပေးခဲ့ရပါတယ်အရန်ကိုပြောဖို့ကောင်းတဲ့ပွဲလေးဖြစ်ပါတယ်She has a onesie on. She has a capybara onesie on. Oh, that's insane. What else is there? Jisoo Yonsei Popo. Are you ready to do Yonsei Popo for us, Jisoo? I'll do it next time. No, now. Lisa, Yonsei Popo. Let's go. Jenny, let's go. I don't want a Yonsei Popo. Okay, one Popo, only one. Only one Popo. Okay. Let's do 2 Popo for New York. 한 번이지만 두 번 해줄게 뽀뽀 오늘 분위기 정말.တချင်းတွေအကုန်လုံးနေပါ copyright မိနေလို့ပေါ့နော်ဒါဒီအတန်တွေကိုဖျောက်ထားတာဖြစ်ပါတယ်အကယ်လို့ဒီဟာကိုဖူးကြည့်ခြင်းနေဆိုရင်ဒါကို comment မှန်ပေးပါဒါ TikTok မှာတင်ပေးမှာဖြစ်ပါတယ်ဒါရဲ့ TikTok ဟာလေးကိုလည်းlike and follow လုပ်ပေးခဲ့ပါအောင်ရှင်ဒီပွဲမှာလေထားအကြိုက်ဆုံးတစ်ယောက်ကဒီဂျေဆုဖြစ်သွားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တူကလေအရန်ချစ်ဖို့ကောင်းတယ်ပြီးတော့ပရိသတ်တွေကိုလည်းလုံးဝမယူအောင်လို့အဲ့လိုမျိုးတသားတွေလမ်းပြရတယ်လုံးဝအသေးတွေပြပြီးတော့ပေါ့နော်လုံးဝချစ်ဖို့ကောင်းတယ်ပေါ့နော်ကျန်တဲ့လူတွေကလည်းမပြအောင်မဟုတ်ပြရဲဒါပေမဲ့အဲ့လိုဂျေဆုကပို့ပြီးတော့အဲ့လိုမျိုးပရိသတ်တွေနဲ့ပို့ပြီးရင်းနှီးနေတာလေးကိုတော့ဒါတတိထားမိပါတယ်ပြီးတော့သူ့ရဲ့အတန်ကိုပြင်မာနာထောင်ကြီးကလုံးဝအေးချမ်းနေရပဲပေါ့နော်အဲ့ဒါလေးတော့တတိထားမိပါတယ်ဖုန်းကအရန်ကိုပေါ့နော်ဒီပွဲရဲ့တဝက်မှာဖုန်းက story ပြေသွားတယ်ပေါ့နော်ဒါအဲ့မှာ application တွေလည်းဖြတ်တယ်နောက် video တွေဟာလည်းချင်းမြန်ဖြတ်လိုက်တယ်မမှီဘူးပေါ့နော်လုံးဝဗီဒီယိုကအရန်ပြေနေရဆိုတော့
ထားလုံးနိုင်တဲ့ဟာထားတငယ်ချင်းရိုက်ထားတဲ့ဟာတွေကိုထားပြန်ကူးလိုက်ရတယ်ပြီးတော့ထားကောင်လေးဖုံးနဲ့ရိုက်တဲ့ဟာတွေလည်းထားပြန်ကူးလိုက်ရတယ်ပေါ့နော်အဲ့လိုပဲလုပ်လိုက်ရပါတယ်လို့ So if you know the lyrics to the song, please do sing along. It's called 2 Years, and we're gonna dive right into it. Please sing along. Even that funeral for you in my head. I try, but this love never dies. Call us what we are, take us from the start. Can't pretend that I was in the dark when you were my friends and even tried with them. I should've known that you were jealous and possessive, so manipulated, honestly impressive. You had me participating. Back then when I was lying at your place, I said I never wanna see your face again. I couldn't wait to see it again. We were toxic till the end. 'Cause even when I said it, you told me you were. Yeah, you keep pulling closer, you were. I'm not saying my head. We were toxic till the end. New York, let me present to you my ex. So now you know the game. Are you ready? 'Cause I'm coming to get you. Get you all time. I'm on my way. Yeah. I'm on my way. All time. I'm on my way. Don't you want me like I want you, baby? Don't treat me like I need you now. See tomorrow, watch the light go crazy. All you gotta do is tell me. Wanna have some fun? We can go. Wanna have some fun? We can go. Let's go. တချင်းတွေလည်းအများကြီးပဲပေါ့နော်နားထောင်လိုက်ရပါတယ်နောက်ပြီးကြတော့ထပ်ပြီးတော့ရှိလာခဲ့လို့ရှိရင်လည်းထားထပ်သွားခြင်းနေပေါ့နော်ဒီတစ်ခေါက်ထပ်သွားပြလို့ရှိရင်နည်းနည်းလေးနှီးတဲ့နေရာမှာလည်းထိုင်ဖို့အတွက်ကြိုးစားမှာပါ Jenny.
ပွဲလဲပြီးသွားပြီဆိုတော့လူတွေအများကြီးပဲပြန်ကြပါတယ်ဒီနေ့ Blackpink ပွဲရတော့ဒါလေးပါပဲ Vlog ကိုဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင့် See you in the next video bye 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 Photo booth time.